တချို့ဆိုလို့ရှိရင်အမေတို့အဖေတို့ကဘာလို့မရှိတော့တကယ်လို့ရှိအောင်မယ်ဆိုလို့ရှိရင်အမေကိုပြုစုလုပ်ကြွေးလို့ဖြစ်တဲ့ချမ်းသာအဖေကိုပြုစုလုပ်ကြွေးလို့ဖြစ်တဲ့ချမ်းသာကိုဘယ်လိုမလုပ်အရာယူရမယ်ဒါဆင်းရဲတရားမဟုတ်ဘူးချမ်းသာတရားဟုတ်လားအမေကိုပြုစုလုပ်ကြွေးခြင်းစိတ်အဖေကိုပြုစုလုပ်ကြွေးခြင်းစိတ်ဒီနည်းအားဖြင့်ဒီချမ်းသာကိုရလိုစိတ်ဖြစ်ဖို့အတွက်အ ਨੇ ဆုံးမိဘတို့ရဲ့ကိုယ့်အပေါ်မှာထားရှိခဲ့တဲ့မေတ္တာတရားကိုယ့်အပေါ်မှာရှိနေတဲ့ကျေးဇူးတရားဒီနှစ်ချက်ကိုတွေးရရတယ်။ဘာနဲ့ပါကိုတွေးရမှာလို့မေတ္တာနဲ့ကျေးဇူးဘုံဘုံတို့မမြင်ညာဆောင်လို့မရဘူးနော်မိဘတွေလောက်ကိုယ့်အပေါ်မှာဒီလူဘဝကြီးမှာဘယ်သူမှမချစ်ဘူးဟုတ်လားမိဘလောက်ကိုယ့်အပေါ်မှာဘယ်သူမှမေတ္တာမရှိဘူးကျန်တဲ့လူတွေရဲ့မေတ္တာဆိုတာကမျှော်မှန်းချက်တွေသူတို့ဖြစ်ချင်တာလေးတွေဖြစ်နေတဲ့အချိန်မှသာလျှင်ပေးကြတာသူတို့ရချင်တာမရတော့ဘူးသူတို့ဖြစ်ချင်တာမဖြစ်တော့ဘူးဆိုရင်သူတို့မေတ္တာကိုများသောအားဖြင့်လွယ်လွယ်ကူကူပဲရုပ်သိမ်းသွားကြတာတချို့ကြတော့လဲမျှော်မှန်းချက်တွေနဲ့မေတ္တာထားကြတာဆိုတော့မျှော်မှန်းချက်မရတော့ဘူးထင်ရင်လည်းရုပ်သိမ်းသွားရောဟုတ်လားမိဘတို့ရဲ့မေတ္တာဆိုတော့အဲ့လိုမဟုတ်သူ့အတူကိုဒါကိုသားသမီးလေးဆိုတဲ့စိတ်နဲ့အလိုလျောက်မေတ္တာဓာတ်ကယူစိမ့်ကြတယ်နော်တီတာရေစင်ဟုတ်လားတော်ထဲမှာနော်စီးဆင်းနေတယ်အလုံးအေးချမ်းတဲ့ကြည်လင်တဲ့ရေလေးလိုစိတ်နှလုံးကနေအလိုလျောက်မဖြစ်နေတာတော့သားသမီးတွေကိုချစ်နေတာဒီထဲမှာသားသမီးရှိတဲ့ပုံကိုယ်တွေမိဘတွေလည်းအများကြီးပါလိမ့်မယ်မိဘဖြစ်ပြီးဆိုရင်ဩငါမိဘငါ့ကိုချစ်ရှာမှာဆိုတဲ့အတွေးလေးတော့တွေးမိတဲ့နာပါနော်တချို့မိဘဖြစ်တာတောင်မိဘမြတ်တာနားမလည်သေးတဲ့လူရှိတယ်ကိုဝါသာသားသမီးချစ်တာမိဘကတော့ငါ့ကိုအဲ့လောက်ချစ်မယ်မထင်ဘူးလို့ထင်တဲ့လူတွေလည်းယူယူမိုက်မိုက်ရှိတယ်ဟုတ်လားကျုပ်ရွာမှာတခါကြီးတယောက်ရှိတခါမှာတော့သူ့သားလေးကအသက်အစိတ်30လောက်နေမှာပေါ့အဲ့ဒါသူ့မြေးလေးကိုခြိတန်းတော့သားကသူ့သားကိုခြိတန်းတော့အဲ့ဒါနဲ့ဖေအေးကြီးကသူ့သားကိုမင်းတာဟဲ့မင်းသားကိုမင်းတင်းချစ်တာလားကွာဟာချစ်တာပေါ့ကွာဖေရလို့ပြောငါလည်းမင်းကိုအဲ့လိုချစ်တာပဲကွာဆိုကျုပ်တော့ယုံမှာဘူးဗျာလို့ပြောတယ်ဟုတ်လားနော်အဲ့တော့အဇာတတကမိခင်ရဲ့ဖခင်ရဲ့မြစ်တာကိုဘယ်ချိန်ကြမှသိတာတော့ဟင်သူ့သားလေးမွေးလာမှသိတာလေသူ့သားလေးမွေးလာပြီဆိုတဲ့သတင်းနဲ့သူ့အဖေကိုသူတက်လို့သေပြီဆိုတဲ့သတင်းကတခါတည်းတွဲရောက်လာတာဟုတ်လားအဲ့ဒီအချိန်မှာအနားမှာနေကြတဲ့မင်းချင်းတွေကသတင်းတစ်ခုကတပြိုင်တည်းရောက်လာတာဘယ်သတင်းကိုအရင်ပို့ရမလို့မင်္ဂလာမရှိတဲ့သတင်းနောက်မှသွားကွာမင်္ဂလာရှိတဲ့သတင်းအရင်လာဆိုပြီးတော့သားလေးမွေးတဲ့သတင်းကိုအရင်ပို့တော့ဒီမေတ္တာကအယိုးကိုဖောက်ပြီးတော့ရိုးရင်းချင်စီထိတီးတယ်တဲ့စာတော့အလိုလေးရေးပြတော့နော်ချစ်လိုက်တာသူ့သားဇာတတကအဲ့ဒီမှာသူဘာတွေးမိလဲဆိုအော်ငါအဖေကလည်းငါ့ကိုအဲ့လိုချစ်မှာပဲအဖေမေတ္တာကိုသူဘာလုပ်တော့စဉ်းစားမိတော့တယ်အဲ့ဒါနဲ့ခမဲတော်ကြီးကိုအမြန်ဆုံးလွတ်စေဟိုမှမရှိတော့အဲ့ဒီမှာနောက်သတင်းဝင်လာနော်ပြောချင်တာကဘာတော့တချို့မိဘတွေသာသမီရှိတယ်ကို့မှာမိဘလည်းရှိသေးတယ်ဟောဒါကိုပြောချင်တာနော်အဲ့လိုဆိုလို့ရှိရင်ငါသားသမီးပေါ်မှာဘယ်လောက်ချစ်တယ်လဲဆိုတဲ့အတွေးနဲ့ငါမိဘတွေကငါ့ကိုချစ်ကြမှာဆိုတဲ့အတွေးနဲ့မိဘတွေရဲ့ပုံမှာဘာရှိသေးချင်တာလဲမေတ္တာပြန်ရှိသေးချင်တာဒါကမေတ္တာကိုပြောတာနော်နောက်ထပ်ဘာရှိသေးတော့ကျေးဇူးဆိုတဲ့စကားလုံးကြတော့လည်းပြင်းထန်သွားပြီသူကမင်းမေတ္တာကတော့မတုံ့ပြန်ခြင်းတွေကိစ္စမရှိဘူးကျေးဇူးကတော့မဆက်လို့မရအောင်ကျေးဇူးမဆက်ရင်လူယုံမှဆင်းရင်ဝင်မှာသူကကျေးဇူးကကျွေးသဘောလည်းဖြစ်တယ်ကျွေးဆိုရင်ဘာလို့ရမှာတော့ဆက်ရမှာနော်ဟိုတုန်းကဇတ်တော်တဲ့ဘုံဘုံပြောဦးတာနားထောင်ဘူးရမလားမသိဘူးနော်ကေရာရဇတ်နော်ကျက်တူရေးလေးရလေကျန်တဲ့ကျက်တူရေးနေမတူပဲနဲ့တလေးစပနန်တို့အများကြီးချိုးပြီးတော့ချီးသွားတာဟုတ်လားအဲ့ဒီမှာလေပိုင်ရှင်ပုံနာကလိုက်စမ်းဒီကောင်စပရိုင်မြန်းဆောက်ထားလားမသိဘူးနော်ဟိုရောက်တဲ့ခါကျတော့သူ့ကိုပဲဂယုစိုက်ပြီးတော့ထောင်ဖမ်းတယ်မိတဲ့ခါကျတော့မင်းကငါနဲ့ဘယ်ဘဝတုန်းကရန်သူတော်ခဲ့လို့ငါ့ကိုရန်ညိုးရှိလို့အဲ့လိုလုပ်နေတာလားမဟုတ်ပါဘူးတဲ့သူကကျွေးသစ်ကိုလည်းချရတယ်ကျွေးဟောင်းကိုလည်းဆက်ရတယ်ရွှေအိုးကိုလည်းမြုပ်ရတယ်ဘယ်နှချက်ပြောတော့3ချက်နားမလဲဘူးတိဋ္ဌံပြောတဲ့စကားလူကနားမလဲဘူးဖြစ်နော်တိဋ္ဌံကပါရမီရှိတဲ့တိဋ္ဌံဖြစ်ဟုတ်လားကျွေးဟောင်းဆက်ရတယ်ဆိုတာပြောတာတော့အမေကိုဖေကိုလှုပ်ကျွေးရတယ်